克里的眼人也偏偏多得些不呢。江边把楼下木的嘛，克里眼人得抓抓把我上月些不许见呢。比如他的 Super Kiss Contest 2019 的名冠来过嘞，不然马上起来要呢。 ဒီကြောင်ပဲရမှာကျွန်တော်တန်ဖိုးရှိတဲ့ချိန်တိုင်းလေးတွေပိုင်ဆိုင်နိုင်ဖို့အတွက်ကျွန်တော်ဒီကလေးငယ်တွေကိုကျွန်တော်သင်ချညံစမ်းလေးတွေအင်္ဂလိပ်ညံစမ်းလေးနဲ့တခြားဆေးအောင်ချက်ချင်းအားကစားလေးနဲ့ကျွန်တော်တို့ပြန်လည်ပြီးတော့ဝင်ရောက်ရှင်ပြန်ရမှာဖြစ်တယ်။ကျွန်တော်ဒီ season မှာဒီပထမဆုအနေနဲ့ကတော့ကျွန်တော်တို့ချက်3ခွဲနဲ့ CTK ခွဲနဲ့ဒီတခြားလက်ဆောင်ပစ္စည်းတွေရှိနေတော့မှာဖြစ်ပါတယ်။ကျွန်တော်ဒုတိယဆုအနေနဲ့ကတော့ချက်3တန်းကျွန်တော် CTK ခွဲနဲ့တခြားလက်ဆောင်ပစ္စည်းတွေကိုလည်းကျွန်တော်ရှိနေတော့မှာဖြစ်ပါတယ်။တတိယဆုအနေနဲ့ကတော့ကျွန်တော်ချက်9000တန်း CTK ခွဲနဲ့တခြားလက်ဆောင်ပစ္စည်းတွေလည်းပါဝင်ပါတယ်။ပြီးတော့2ဆုအနေနဲ့ကျွန်တော်လက်သိပ်ဆုအနေနဲ့ကျွန်တော်တို့ နွေရာသီကျောင်းပိတ်ရမှာကလေးငယ်တွေဉာဏ်ရည်ဖွံ့ဖြိုးတိုးတက်စေဖို့ကျောင်းပြင်ပလှုပ်ရှားမှုတွေမှာတက်ကြွစွာပူးပေါင်းပါဝင်နိုင်ဖို့ရည်ရွယ်ချက်နဲ့ Super Kid Contest 2019 ပြိုင်ပွဲကို မတ်လ 23 ရက်နေ့ကမြင်းနီကုန်းက City Mart Supermarket မှာပြုလုပ်ခဲ့ပါတယ်။အသားဒီမှာဒီသင်္ချာရောဒီပုတ်စာရောပြီးတော့ဒီအင်္ဂလိပ်စာရောသားအဆုံးစီခဲ့ရပါတယ်။ဒီပြောရရင်တော့ဒီအကုန်လုံးဒီမှာအင်္ဂလိပ်လိုပဲမေးရတာပါ။ဒါလည်းဒီ မျိုးသားကောင်းရဆိုတာလည်းဖြူအတွက်ပါအတွက်ဝေပါခင်ဗျ။ပြိုင်ပွဲမှာအင်္ဂလိပ်နဲ့သင်္ချာဘာသာစွမ်းရည်ဖြည့်ဆိုတာဆေးရောင်ချေတာပုံပြညံစမ်းဖြည့်ဆိုတာစတာတွေပါဝင်ပါတယ်။အဓိကညီမတို့ရဲ့ဒီမေကွန်းလာတွေမှာဆိုလို့ရှိရင်သူတို့ရဲ့ tiffin ဖန်နီးနိုင်စွမ်းအားကိုပေါ့နော်မြင့်တင်ပေးတယ်ပကြီးပုံလေးပါမယ်ပကြီးပုံလေးတွေကိုကလေးတွေက သူတို့ရဲ့တီထွင်ဖန်တီးနိုင်စွမ်းကိုအသုံးပြုပြီးတော့စိတ်အောင်လေးတွေချဲပေးရတယ်။ပြီးလို့ရှိရင်ညီမတို့ကသူတို့ရဲ့ဉာဏ်ရည်ကိုပို့ပြီးတော့ကောင်းမွန်အောင်ဆိုပြီးတော့ပြီးတော့ဉာဏ်ဆိုင်မေးကုန်းတွေလည်းချဲပေးတယ်။ပြီးလို့ရှိရင်သူတို့ရဲ့အင်္ဂလိပ်စာစမ်းရည်ကိုပေါ့နော်ပို့ပြီးတိုးတက်အောင်ဆိုပြီးတော့အင်္ဂလိပ်စာမေးကုန်းတွေလည်းချဲထားပေးပါတယ်။လာရောက်ရှင်မြန်ကြတဲ့ကလေးတွေကိုအသက်8နှစ်ကနေ10နှစ်အထိကန့်သတ်ထားပြီးရန်ကုန်မြို့ပြင်မန္တလေးမြို့မှာလည်းပြုလုပ်ခဲ့ပါတယ်။ကလေးတွေဒီနွေရာသီကျောင်းပိတ်ရက်မှာသူတို့ဒီနောက်ကျောင်းဖွင့်တော့သူတို့တင်ထားတဲ့အတွေ့အကြုံလေးတွေ နော်သူတို့ဘာဟိုသူတို့ရဲ့စိတ်ထဲမှာဘလို့ရှိတာလေးတွေသူတို့ idea လေးတွေပေါ့နော်ဘလောက်တိုးတက်လာတယ်ဘလောက်လိုသေးလဲဟိုမိဘတယောက်အနေနဲ့ဘလောက်တောင်သင်ဖို့ကြံသေးလဲဒါလေးတွေသိညောင်းအောင်လို့တက်ဟိုဟာသိစေခြင်းလို့ပေါ့နော်ဒါရောက်ရှင်ပြိုင်ခြင်းဖြစ်တယ်ပါဝင်ရှင်ပြိုင်ခဲ့ကြသူ160ရှိခဲ့ပြီးအနိုင်ရရှိသူ10ဦးတည်းကပထမဒုတိယတတိယဆုနဲ့အထူးဆု3ဆုချီးမြှင့်သွားမှာဖြစ်ပါတယ်အင်္ဂလိပ်ညံစမ်းတွေသင်ကြားညံစမ်းတွေရောပကြီးဆွဲရတာတွေအားကစားပုံစံတွေပြရပါတယ် ဆုရရှိကြတဲ့ကလေးငယ်တွေရဲ့နာမည်ရမှတ်တွေနဲ့အဖြေမှန်တွေကိုဧပြီလ4ရက်နေ့မှာ City Mart Supermarket မန္တလေးဆိုင်ခွဲတွေနဲ့ရန်ကုန်ဆိုင်ခွဲတွေမှာတိပေးကြော်ညာပေးသွားမှာဖြစ်ပါတယ်